မိတ်ဆွေများအားလုံးမင်္ဂလာပါကိုကြီး audio နဲ့ကြိုးဆိုပါတယ်ကျွန်တော်ဒီနေ့ 3.7 battery လေးနဲ့အသုံးပြုလို့ရတဲ့ကတ်လေးဒီမှာပြပေးမယ်နော်ဒီကောင်လေးကျွန်တော်စီမှာရောက်ထားတယ်နော်ဒီကောင်လေးကဒါမိုက်ပေါက်ပါမယ်နော်ဒီကောင်ကမိုက်ဘောလုံးပါမယ်ပြီးလို့ရှိရင်ဒီမှာ USB ပေါက်ပါမယ်နော်ဒါကတော့ memory stick စိုက်လို့ရမယ်ဒီကောင်လေးက echo တင်ချလေးပါမယ်ဒီမှာနှစ်ချက်ပေါက်လေးလည်းပါမယ်နော်ဒါကတော့ဘောလုံးတင်ချပါမယ်ပြီးလို့ရှိရင်ဒီကောင်က power ပွင့်မဲ့ခလုံးလေးပါမယ်နော်ပြီးလို့ရှိရင်ဒါကတော့ဒါရက်ကြော်တဲ့ခလုတ်လေးပါမယ်နော်ဒီကောင်ဒီ RAM လေးနဲ့လည်းအသုံးပြုလို့ရတယ်နော်ဒီကောင်ဒီ RAM လေးနဲ့ digital တိုင်ခွက်နဲ့တွဲပြီးတော့အသုံးပြုလို့ရတယ်နော်ဒီကောင်လေးကျွန်တော်စီမှာဒါပစ္စည်းဝင်ထားတာလေးရှိရနော်အဲ့ဒါလိုချင်တဲ့ brother တွေကျွန်တော်စီမှာမှာယူဆက်သွယ်လို့ရတယ်နော်ကျွန်တော်အဲ့ဈေးနှုန်းလေးနဲ့ဒီပစ္စည်းလေးကိုတော့ကျွန်တော် Viber နဲ့ဆက်သွယ်ပြီးတော့မေးမြန်းလို့ရတယ်နော်ဒီပစ္စည်းလေးကျွန်တော်စီမှာအသေးရောက်ပါတယ်ဒီကောင်လေးက6လက်မှ8လက်မှ Bluetooth speaker လေးနဲ့ကောင်းကောင်းချိတ်ပြီးတော့အသုံးပြုလို့ရတယ်နော်အမှားယူလို့ရှိရင်ကျွန်တော် Viber နံပါတ်ကနေတစ်ဆင့်မှာယူပြီးလို့ရပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ